ဓမ္မပဒဒေသနာများကိုအခြေခံ၍ချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတဲ့ဒေသနာဖြစ်ပါတယ်။ဘုရားရှင်ကိုရောမြတ်ကအတုလဥပါဒကဝတ္ထုမှာပောရဏမေတံအတုလနေတံဣဇာတနာမိဝါနေတံဒီတုံနှိမာတိနံနေတံဒီဘဟုဘာနိနံမိတာဘာနိံပိနေတံဒီနတ္တိလောကေအာနိံဒီတော်အိုအတုလဤကဲ့ရဲ့ခြင်းသည်ရှေးရိုးဆင်လာပေသည်ဤကဲ့ရဲ့ခြင်းသည်ယခုမှဖြစ်သည်မဟုတ်စိတ်စိတ်နေသူကိုလည်းကဲ့ရဲ့ကုန်၏များစွာပြောဟောသောသူကိုလည်းကဲ့ရဲ့ကုန်၏နှိုင်းချိန်၍ပြောသောသူကိုလည်းကဲ့ရဲ့ကုန်၏လောက၌အကဲ့ရဲ့လွတ်သောသူမည်သည်မရှိပေလို့ဟောကြားခဲ့တယ်နသာဟုနသာဘဝိတ္တတိနစေတရဟိဝိဇ္ဇတိဧကန္တံနိန္ဒီတောပောတောဧကန္တံဝါပတံတိတောလုံးဝအကဲ့ရဲ့ခံရသူလုံးဝအကြီးမွန်းခံရသူမည်သည်ရှေးကလည်းမရှိခဲ့သဘူးနောင်ခါလည်းရှိလိမ့်မည်မဟုတ်ယခုအခါ၌လည်းမရှိပေလို့ဟောကြားပါတယ်ယံစေဝိညုပတံတံတိအနုဝိဇ္ဇာသူဝေသူဝေဣစိတဝုတ်တိန်မေတာဝိန်ပညာသီလသမာဟိတံနေကံဇံဘောနတ္တေဝကောတံနိဋ္ဌိတုမရဟတိဒေဝာပိနံပတံတံတိပြံမှုနာပိပတံတိတောမကြိုးမပြတ်သောအကျင့်ရှိသောဖောက်ခွဲနိုင်သောပညာရှိသောပညာကုံသီလကုံသမာဓိကုံရှိသောသူကိုပညာရှိတို့သည်ဟောက်မှန်စွာသိ၍နေတိုင်းနေတိုင်းချီးမွမ်းကြပါမူသဘောရိရွှေစင်နိခာနှင့်တူသူကိုအဘဲသူသည်ကဲ့ရဲ့နိုင်ပါအန်နေထိုသူကိုနတ်တို့သည်လည်းချီးမွမ်းကုန်၏မြမမင်းသည်လည်းချီးမွမ်းကုန်၏လို့ဘုရားရှင်ဟောကြားတော်မူတယ်လောကဆိုတာကလည်းပဲကိုယ်နဲ့သဘောတဘာဝတူတဲ့သူတွေကြီးပဲရှိကြတာမဟုတ်ဘူးယောနီတော်မနတိကာရရှိတဲ့သူတွေရှိကြသလိုအာယောနီတော်မနတိကာရနဲ့နေထိုင်တဲ့သူတွေလည်းရှိကြတာပဲမိမိတို့ရဲ့အသီးအသီးသောဇေယျတွေအရာကိုယ်ဇေယျကိုယ်အကျင့်အတိုင်းပဲပြုမှုပြောဆိုနေတဲ့သူတွေကြီးပဲရှိကြတာဒီအရာကတော့မှန်တယ်ဒီအရာကတော့မှားတယ်လို့ယထာဘူတကြကြမြင်တဲ့သူကနေတယ်အဲလိုယထာဘူတကြကြမြင်တဲ့သူနေတဲ့အတွက်ကြောင့်ကဲ့ရဲ့အတိုင်းလဲအမှန်မဆိုတာဘူးချီးမွမ်းတိုင်းလဲအမှန်မဆိုတာဘူးလောကမှာမိမိကိုယ်ကိုယ်သာမိမိအတိဆုံးဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံတွေကိုသာစင်ကြယ်အောင်စောင့်ရှောက်ဖို့ရကိုယ့်ရဲ့တာဝန်ပဲကိုယ်အမူအရာပျက်စီးမှုကာယတုစရိုက်၃ပါးကိုမကျူးလွန်ရအောင်စောင့်ရှောက်ရမှာပဲကာယဓာရနဲ့ဒုစရိုက်တွေဝင်ရောက်လာမှုကိုတားမြစ်ပိတ်ပင်ရမှာပဲ။ကာယဒုစရိုက်ကိုပယ်ဆွန်ပြီးကာယတုစရိုက်ကိုကျင့်ရမှာပဲ။ဒါကိုယ့်ရဲ့မွေးရပါတာဝန်။နှုတ်မူရာပျက်စီးမှုဝစီဒုစရိုက်၄ပါးကိုလည်းမကျိုးလွန်မိအောင်စောင့်ရှောက်ရမယ်။ဝစီဒွာရနဲ့ဒုစရိုက်တွေဝင်ရောက်လာမှုကိုတားမြစ်ပိတ်ပင်ရမယ်။ဝစီဒုစရိုက်ကိုပယ်ဆွန်ပြီးတော့ဝစီတုစရိုက်ကိုကျင့်ရတာကိုယ့်ရဲ့မွေးရပါတာဝန်ပဲစိတ်မွေးရပျက်စီးမှုမနောဒုစရိုက်၃ပါးကိုလည်းမကျိုးလွန်မိအောင်ဆောင်ရှောက်ရမယ်မနောဒွါရနဲ့ဒုစရိုက်ဝင်ရောက်လာမှုကိုတားမြစ်ပိတ်ပင်ရမယ်မနောဒုစရိုက်ကိုပယ်ဆွန့်ပြီးတော့မနောဒုစရိုက်ကိုကျင့်ရမှာကိုယ့်တာဝန်ပဲအဲ့ဒီလိုမိမိကိုယ်ကိုယ်သာဆောင်ရှောက်ပြီးတော့အပြစ်တွေမဖြစ်ရအောင်အမားတွေမကြိုးလွန်မိအောင်ကိုကိုကိုတရားနဲ့ရှင်ပြီးတော့တရားဆင်ခြင်ပြီးတော့ဆောင်ရှောက်ရမယ်တရားကိန်းတဲ့နှလုံးသားဖြစ်အောင်ကိုကိုကိုသာအာယုံပြုတ်ပြီးတော့လေ့ကျင့်သွားရမယ်ဘဝဆိုတာကလည်းအင်မတန်မှရှုပ်ထွေးတဲ့လောကထဲမှာဖြစ်တည်ရတာဆိုတော့ပြင်ပပယောဂဆိုတာရှိနေမှာပဲဘုရားရှင်ကိုယ်တော်မြတ်ကိုယ်တိုင်တော်မှာသတ္တော်ထင်ရှားရှိစဉ်မှာပြဒနာပေါင်းများစွာဖြေရှင်းခဲ့ရတယ်
ြင်းဆိုင်ခဲ့ရတယ်အနောက်ရှက်ပေါင်းများစွာကျုံခဲ့ရတယ်ကြီးမွန်ခြင်းကဲ့ရဲ့ခြင်းတွေမယိုးအောင်ကျုံခဲ့ရတယ်ဘုရားရှင်ကိုယ်တော်မြတ်တော်မှာပဲသူ့ပရိသတ်နဲ့သူပဲသူ့ကိုကြည်ညိုသောသူများသည်တစုရှိသလိုမကြည်ညိုတဲ့သူတွေကလည်းတစုရှိတာပဲ။ဘာယကံဝစီကံမနောကံဘလောက်ပဲစင်ကြဲတယ်ဆိုတဲ့ပုဂ္ဂိုလ်မြတ်ကြီးပဲဖြစ်လင်ကစားဉာဏ်ဒူးဉာဏ်မြတ်တွေကိုရရှိထားသောပုဂ္ဂိုလ်မြတ်ကြီးဘလောက်ပင်ဖြစ်နေဖြူနေလို့မလို့ဆိုပြီးတော့အမြင်မကြည့်တဲ့သူကလည်းရှိနေမှာပဲ။စင်ကြဲနေလို့ဆိုပြီးတော့အမြင်မကြည့်တဲ့သူကရှိနေပြီသားပဲ။လောကမှာအဖြူနဲ့အမဲဆိုတဲ့သဘာဝကရှိပြီးသားဖြစ်တဲ့အတွက်ကြောင့်ဆန့်ကျင်ဘက်နှစ်ခုဆိုလားအမြဲရှိနေမယ်။အဖြူကိုအမဲဘက်ကဖြူဝလေခြင်းလို့အပြစ်မြင်နေမှာအမှန်ပဲ။ညစ်ထေသောဇယိုက်ရှိတဲ့ပုဂ္ဂိုလ်ကစင်ကြယ်တဲ့ဇယိုက်ရှိတဲ့ပုဂ္ဂိုလ်ကိုအမြင်မကြည့်ဘူး။ဘာကြောင့်လဲဆိုတော့သူကိုယ်တိုင်မထိန်နိုင်သောသူကိုယ်တိုင်မစင်ကြယ်နိုင်သောအရာတွေကိုတခြားသူကစင်ကြယ်နေတဲ့အခါမှာဒါကိုကိုယ်စိတ်နဲ့နိုင်ပြီးတော့အထင်သေးအမြင်သေးကဲ့ရဲ့တတာသဘာဝပဲတနည်းအားဖြင့်ဆိုရင်မနာလိုစိတ်အဲ့ဒီမနာလိုစိတ်ကကိုယ်မလုံနိုင်သောကိစ္စကိုလုံသောသူများကိုအော်တော်လိုက်တာလို့ချီးမွမ်းဖို့ခတ်တယ်မတင်မတင်တဲ့နှလုံးသွင်းရှိတဲ့သူတွေကချီးမွမ်းစကားထွက်ဖို့အင်မတန်ခက်တယ်။သူ့ရဲ့စိတ်ထဲမှာကပင်ကိုစိတ်ထဲမှာကစင်ကြဲသောပုဂ္ဂိုလ်များမှန်ကန်သောပုဂ္ဂိုလ်များကိုအမြင်ဖြောင့်တဲ့စိတ်ထားရှိဖို့ခက်တယ်။ဝစီကံအားဖြင့်မကျူးလွန်ရင်တောင်စိတ်ထဲမှာတော့မလိုသောမရှုစိတ်သောဆိုတဲ့အရာပေါ်နေတတ်တယ်။အဲ့လိုမျိုးပေါ်နေတဲ့သဘောတဘာဝတွေကြောင့်စိတ်ကိုမထိန်နိုင်တဲ့အခါနှုတ်ပါကျူးလွန်လာတယ်။သူ့စိတ်ကိုသူပြန်ပြီးတော့ဖြေနိုင်မယ်ဆိုရင်နှုတ်ကျူးလွန်မှုအထိလာမှာမဟုတ်ဘူး။လူတွေမှာပါဇက်ရယ်လို့ပါလာပေမဲ့ဒီပါဇက်ကိုအကျိုးရှိတဲ့နေရာမှာအသုံးချရင်လောကီအကျိုးလောကုတ္တရာအကျိုးကိုရစေမှာမှန်ပေမဲ့ဒီပါဇက်ကိုအကျိုးမဲ့တဲ့နေရာတွေမှာအသုံးချလိုက်တဲ့အခါကျတော့မိမိရောသူတစ်ပါးရောဆင်းရဲခြင်းတွေကြုံရတယ်နှုတ်ကထွက်တဲ့စကားလေးတွေမချီးကျူးနိုင်ရင်တော့မှမကဲ့ရတာအကောင်ဆုံးပဲလူတစ်ပါးသားရဲ့ကောင်းကျိုးတွေကောင်းချောင်းတွေကိုမပြောနိုင်ရင်တော့မှဆိုးကျိုးဖြစ်စေမဲ့စကားတွေဆိုးကျောင်းတရားတွေမပြောတာအကောင်ဆုံးပဲကိုနှုတ်စင်ကြဲဖို့ကပဓာနာကြတယ်ကိုပြောတဲ့စကားကိုရဝစီကံပဲအဲ့တော့ကိုဝစီကံစင်ကြဲနေလို့ရှင်ဒီနှုတ်ကဒါနတ်ဆောင်တယ်လို့ပြောလေပြောတာရှိသလိုပဲမှန်သောစကားများများပြောလာတယ်တရားနဲ့ရှင်သောစကားများများပြောလာတဲ့နှုတ်ဟာအစွမ်းထလာတတ်တယ်အဲ့ဒီနှုတ်ကညထေသောစကားတွေများများပြောတဲ့နှုတ်ဖြစ်နေမယ်ဆိုရင်အပြစ်ရှိတဲ့စကားတွေမစင်ကြဲသောစကားတွေကြမ်းတမ်းသောစကားတွေများများပြောတဲ့နှုတ်ဖြစ်လာပြီဆိုလို့ရှိရင်ဒီနှုတ်ကသူ့အတွက်အန္တရာယ်ဖြစ်လာတယ်သူတယောက်သူ့ကိုနတ်ဆောင်လျှောက်ခြင်းနတ်မဆောင်လျှောက်ခြင်းဆိုတဲ့သဘောတဘာဝကနတ်ကတော့စိတ်နေစိတ်ထားညထေနှုတ်ထွက်တဲ့ညစ်သေးကာယကံညစ်သေးနေတဲ့သူကိုတော့ဘယ်နည်းနဲ့မှဆောင်ရှောက်မှာမဟုတ်ဘူးလုံးဝအဖြူတဲ့စင်ကြယ်နေတဲ့သူကိုဒါနှက်ချီးမွန်းတာပြမာချီးမွန်းတာမကြိုးမပြတ်တဲ့အကျင့်သီလလည်းရှိအောင်မှပြီးလို့ရှင်ဖောက်ထွင်းမြင်နိုင်တဲ့ဝိပဿနာဉာဏ်စတဲ့ဉာဏ်ပညာတွေရှိအောင်မှသီလကုံရှိရမယ်တမာတိကုံရှိရမယ်အဲ့ဒီလိုပုံကိုမျိုးတွေပေါ်မှာနတ်ချီးမွမ်းတာပြမချီးမွမ်းတာနတ်ကြီးညိုတာပြမကြီးညိုတာအဲ့တော့အခြေခံအားဖြင့်ငါးပါးသီလပဲငါးပါးသီလမကျိုးမပေါက်နေနိုင်ပြီလားငါး
ဘာဘာတိလာကိုတပါးမှမချိုးမပေါင်နေနိုင်မယ်ဆိုလို့ရှင်နတ်ဆိုတာမျောလင်းလို့ရလာလိမ့်မယ်နတ်ဘဝရောက်တယ်ဆိုတာတိလာတွေချိုးပေါက်ပြီးတော့ရောက်တာမှမဟုတ်တာနတ်ဖြစ်တယ်ဆိုတာနတ်နဲ့ထိုက်တန်တော့အကျင့်တိလာရှိရလူဖြစ်တာလည်းဒီအတိုင်းပဲ ကိုယ်နဲ့တူရတူရပုံဘဝတွေရောက်ကြတယ်တရိစ္ဆာန်နဲ့တန်တော့အကျင့်စရာရှင်တရိစ္ဆာန်ဖြစ်တယ်ပြိတ္တာဖြစ်ထိုက်တော့အကျင့်စရာရှင်ပြိတ္တာဖြစ်တယ်ငရဲကြထိုက်တော့အကျင့်စရာရှင်ငရဲကြတယ်လူဖြစ်ထိုက်တော့လူပိတာတော့ပေါ့အဲ့လိုအကျင့်စရာရှင်လူပြန်ဖြစ်တယ်နတ်ဆိုတော့ပုံမြင့်သွားတဲ့ဥစ္စာပဲနတ်ဖြစ်ထိုက်တဲ့ အကျင့်သီလနတ်ပြစ်ထိုက်တဲ့ပညာဒါရှိမှနတ်ဖြစ်တာအလိုလိုတော့မဖြစ်နိုင်ဘူးလူထပ်ပို့ပြီးတော့သာလွန်ရမယ်ဘဝကိုရောက်ရမှာဖြစ်တဲ့အတွက်ကြောင့်မလို့လူထပ်သာတော့အကျင့်သီလရှိနေမှာပဲမြမဆိုတော့ပို့ဆိုတယ်ဇန်တရားဆိုတဲ့တမာတိတရားမြမဖြစ်ထိုက်တဲ့တမာတိရနေမှမြမဖြစ်မှာပေါ့တူရတူရပိဿမှုရှိမှာ တူရတူရယင်းနှုံနံမှုမရှိဘူးပိဿမှုမရှိဘူးဆိုရင်ကိုလိုချင်တဲ့အရာဆိုတာရလာမှာမဟုတ်တော့ဒီလိုဆိုတော့အကဲ့ရဲ့ခံရမဲ့သူချီချူးခံရမဲ့သူဆိုတာအဲ့ဒီလောကမှာရှိနေတော့သာမန်လူသားတို့ရဲ့အမြင်နဲ့အဆုံးဖြတ်လို့မရဘူးသူ့ရဲ့ကိုယ်ကျင့်သီလကိုသူကိုယ်တိုင်လည်းသိတယ် ကိုယ်ဆောင်နဲ့တည်တယ်သူ့ရဲ့တမာရီကိုသူကိုယ်တိုင်သိတယ်သူ့ပဝင်ကျင်သိတယ်သူ့ကိုယ်ဆောင်နဲ့တည်တယ်သူ့ရဲ့ပညာကိုသူကိုယ်တိုင်သိတယ်သူ့ပဝင်ကျင်သိတယ်သူ့ကိုယ်ဆောင်နဲ့တည်တယ်လောကကြီးကိုတော့သူ့ကိုအနာမမနေလို့မမြင်နိုင်တဲ့သူတွေကိုတော့လိန်လို့ရကောင်းရမယ်အပြန်ပန်းအကာတွေနဲ့ကာယံပြီးတော့ဖုံးထားလို့ရကောင်းရမယ် ဒါပေမဲ့သူ့ကိုယ်သူညာလို့မရဘူးသူအနည်းနေလူကိုသူညာလို့မရဘူးပြီးတော့နတ်တွေမြမာတွေစသည်တို့ကိုညာလို့မရဘူးဒီတော့သူပါလဲဆိုတာသိပြီးသားအဲ့တော့ကျွန်တော်မျိုးမိမိရဲ့အကာရကံမိမိရဲ့ဝစီကံမိမိရဲ့မနောကံကိုသာကိုယ်ပါတာကိုအပြစ်ကင်းရလားလို့ဆင်ခြင်ပြီးတော့ကိုပါတာကိုပဲပြုပြင်သွားရစိတ်နေစိတ်ထားကြမ်းတမ်းနေသေးသလား ဥပမာအားဖြင့်တစုံတစ်ဦးကိုတွေ့တယ်တွေ့တဲ့အခါမှာသူ့ကိုပင်ကိုယ်ပဲလူတယောက်ကိုလူတယောက်လိုပဲသူ့ကိုအယောင်တွေမဆိုးဘဲနဲ့ကြည့်နိုင်ပြီလားစိတ်ထဲကသူ့ကိုအကဲဖြတ်ခြင်းတွေပါတွေမပါဘဲနဲ့လူတယောက်ကိုလူတယောက်အတိုင်းပဲမြင်နိုင်ပြီလားဆိုတော့ကိုယ်စိတ်ကိုပြန်ကြည့်ရတယ်အာမနာတံပြန်ကြည့်ရတယ် အဲ့ဒီလူတယောက်ရဲ့ဖြစ်တည်မှုကိုလည်းပဲအာမနာတံပတ်မလိုက်တံအမှန်အတိုင်းမြင်ပြီလားလို့ကိုကိုကိုမေးရမယ်ကိုကိုကိုမေးတဲ့အမေးခွန်းတွေများလာလို့ရှင်လူတယောက်ကသူ့ဘာသာသူပြုပြင်လာမှာပဲကိုကိုကိုမမေးဘဲနဲ့ပြင်ပကိုပဲမေးနေတယ်သူကဒါမလုပ်ဘူးလားသူဘာလို့ဒါလုပ်ရတာလဲသူဘာလို့ဒါဝတ်တာတုံး သူကဘာလို့အဲ့ဒီကိုသွားတာတုံးအဲ့သူများတွေကိုမေးခွန်းလိုက်ထုတ်ပြီးတော့အပြစ်မြင်ညူစုနေမဲ့အစားကိုဘာဖြစ်လို့ဒီစကားပြောရတာလဲကိုဘာဖြစ်လို့ဒီလိုဝတ်တာလဲကိုဘာဖြစ်လို့ဒီလမ်းကိုသွားရတာလဲပြောတင်သလားဝတ်တင်သလားသွားတင်သလားကိုဘာသာကိုမေးရမလဲအဲ့လိုဆိုတော့ကိုဘာသာကိုမေးပြီးတော့အဖြေတွေ့သွားလိမ့်မယ်တွေ့သွားတဲ့အချိန်မှာလည်းပဲစင်ကြင်ညာနဲ့ကြည့်တဲ့သူမှသာတွေ့မှာ တချို့ကတော့အတ္တဖုံးလွှမ်းထားတဲ့အတွက်ကြောင့်ဘသူဘာပြောပြောဂယုမဆိုင်ဘူးဘသူဘလို့ထင်ထင်ဂယုမဆိုင်ဘူးငါနေကျင်တယ်လို့နေမယ်ငါဝစ်ကျင်တယ်လို့ဝစ်မယ်ငါသွားကျင်တယ်လို့သွားမယ်ဆိုတဲ့စိတ်နေစိတ်ထားမျိုးရှိနေရင်တော့ပြင်လို့မရတော့ဘူးလောကမှာပညာစင်ကြင်ညာနဲ့ပြည့်စုံတဲ့သူရဲ့မိုင်မဲတဲ့သူရဲ့နှစ်စုကရှိပြီးသား ဟိုးအစဉ်အဆက်ခရဲကိုကရှိပြီးသားဒါကြောင့်မလို့ဘုရားရှင်ကကဲ့ရဲ့ခြင်းကရှေးရိုးစဉ်လားဒီကဲ့ရဲ့ခြင်းကအခုမှဖြစ်တာမဟုတ်ဘူးလေ
ကျွန်တော်တို့ကိုယ်လည်းကဲ့ရမှာပဲစကားများကြီးပြောတဲ့သူကိုယ်လည်းကဲ့ရမှာပဲနိုင်စာပြီးပြောတဲ့သူကိုယ်လည်းကဲ့ရမှာပဲလောကမှာအကဲ့ရလွတ်တဲ့သူမြည်သည်မရှိတဲ့အဲ့ဒီလိုဆိုရဲခါကြတော့လူနှစ်စုအမြင့်ရှိပြီးသားဖြစ်နေတဲ့အတွက်ကြောင့်ကောင်းတယ်လို့ပြောတယ်လူတစ်စုပေါ့သူကသူဘလောက်ကောင်းကောင်းအပြစ်ပြောမဲ့သူကအစင်သင့်ပဲဒါကိုနားလည်ထားအောင်ဖျားရှင်ကိုယ်တိုင်တော့ ဟောပြထားပြီလုံးဝအကဲ့ရခံရသူတခါမှအခြေကျူးမခံရဘူးအကဲ့ရပဲတောက်လျှောက်ခံရတဲ့သူမျိုးလဲလောကမှာမရှိဘူးအချီးမွန်းနေကြည့်ပဲခံရတယ်ကဲ့ရလွတ်တဲ့သူလဲတခါလောကမှာမရှိဘူးလုံးဝအချီးမွန်းခံရတဲ့သူဆိုတာရှေးကလည်းမရှိဘူးနောင်လည်းရှိမှာမဟုတ်ဘူးအခုလည်းမရှိဘူးတဲ့အဲ့တော့ဘုရားဒီလိုဟောထားတဲ့အတွက်ကြောင့်ဘလောက်ကောင်းတယ်လို့ပြောပြောသူများကဲ့ရမှာပဲ အဲ့လိုကဲ့ရတဲ့အခါမှာကိုကဘလို့နှလုံးသွင်းရမလဲကဲ့ရတဲ့သူကသူ့တာဝန်အရသူ့မှာရှိနေသောအာဟုသို့နှလုံးသွင်းကြောင်းကဲ့ရနေမှာပဲကိုထိုင်နေလဲကဲ့ရမှာပဲမတည့်ရနေလဲကဲ့ရမှာပဲမြတ်စွာဘုရားရှင်တဲ့ကွာတာဝကကြီးများအားလုံးကဲ့ရလွတ်တာမှမဟုတ်တာကဲ့ရမလွတ်ဘူးဆိုလို့အမားတွေလုံနေလို့လာဆိုတော့လဲမဟုတ်ဘူး တကယ်ကိုအပြစ်ကင်းသောအလုပ်တွေကြီးပဲလုပ်သွားတာဒါဆိုသူတို့ဘာလို့ကဲ့ရတာလဲအကျင့်သီလနဲ့ပြည့်စုံအမှားမရှိတဲ့ပုဂ္ဂိုလ်တွေကပဝန်းကျင်ရဲ့ချီးမွမ်းခြင်းကိုခံရတယ်အဲ့ချီးမွမ်းခြင်းကိုခံရတာကိုဟိုဘက်ကညှစ်သေးတဲ့နှလုံးသွင်းရှိတဲ့သူတွေမခံနိုင်ဘူးတခြားလူတယောက်ရဲ့ချီးမွမ်းခံရခြင်းကုန်တရင်ကြော်စောခြင်းဆိုတဲ့အရာတွေကိုမနာလို့ဖြစ်တယ်အဲ့တော့ကုန်တရင်နဲ
ပေါ်လာတာပဲအဲ့တော့သူ့ရဲ့ကောင်းသတင်းတွေကြော်စောသတင်းတွေကိုကိုကျင့်တီလာအတိုင်းလူသတင်းလူချင်းဆောင်ပြီးတော့ပေါ်လာတာပဲသူ့ရဲ့ဆေးရိုက်သူ့ရဲ့အကျင့်ထုတ်ပြောစရာမလိုပဲနဲ့တိလာကြတာပဲအတွေးအမွေးကကွာလာတယ် ထင်းနေနေနေတဲ့သူကမထင်းမသိနေတဲ့သူနဲ့အတူရှင်းထိုင်ရင်ကိုပေါ်လာတာအမှုအရာကကိုပေါ်လာတယ်လက်ပေါ်လော်လီတဲ့သူနဲ့တီကြီးတဲ့သူနဲ့နှစ်ယောက်ကိုရှင်းထားလိုက်ရင်ထိုင်းနေပုံလဲကွာတယ်စကားပြောပုံလဲကွာတယ်နောက်အစားအသောက်ချကျွေးကြည့်လိုက်စားပုံတောက်ပုံလဲကွာတယ်အဲ့တော့လူချင်းအတူတူပဲလို့ပြောကြပြင်မယ်လို့မတူဘူး သူမှရှိနေတဲ့တမာတီတရားသူမှရှိနေတဲ့ပညာတရားနဲ့သူ့ရဲ့ရင့်ကျက်မှုကလူတယောက်ကိုတခြားသူနဲ့ကွာဟသွားစေတယ်တမင်လို့ယူနေတာမဟုတ်ပေမဲ့တီကြီးတဲ့စိတ်ကိုရလာတဲ့ပုဂ္ဂိုလ်အကောင်းအဆိုးအကြောင်းအကျိုးသိတဲ့ဉာဏ်ရလာတဲ့ပုဂ္ဂိုလ်မျိုးလူလောကထဲမှာနေလို့ရှိရင်ထင်းထင်းရှားရှားကြီးပေါ်နေမှာပဲဒါကြောင့်မလို့ကိုကိုကိုပဲတတိထားပြီးတော့ပြင် ကိုယ့်ရဲ့အကျင့်စရိုက်လက်လန်းပုံစာရင်တောက်ရင်နဲ့ကိုယ့်ရဲ့အမူအရာစကားပြောဆိုနေတုန်းမှာကိုယ့်ရဲ့အလေးစရိုက်စကားပြောပုံပြောနေစကလုံးသုံးပုံသုံးနေနှစ်ယောက်ရှင်ပြီးစကားပြောတဲ့အချိန်မှာထားတဲ့စိတ်ထားထားတဲ့မျက်နှာထားစတဲ့အရာတွေကိုကိုကိုပဲပြန်ပြီးတော့စင်ကြရမှာအဲ့တော့အလိုလိုကွာသွားတယ် အကျင့်မတူသူတီချင်မှုမတူသူပညာမတူသူတို့နှစ်ယောက်ရှင်ထားလိုက်လို့ရှင်အရေးသွေးကွာဟလွန်တဲ့ပစ္စည်းနှစ်ခုကိုရှင်ထားသလိုပဲအထင်သာပေါ်လာတယ်အဲ့ဒီအချိန်မှာလူဆိုတော့မတီမငိမ့်လျက်ပေါ်လော်လီဆိုတဲ့လူမျိုးကတီတီငိမ့်ငိမ့်ခန့်ခန့်ညာညာဖြစ်နေတဲ့လူကိုမရှုစိတ်ခုနဝန်တွေပတ်တန်တွေသနာဆိုတဲ့အတိုင်းပဲ လူလောကမှာအဲ့ဒီလိုအကျင့်သီလဂုံ၊တမာရီဂုံ၊ပညာဂုံစတဲ့ဂုံနဲ့ပြည့်စုံတာတဏိလောကီယာပြင်ဆိုရင်တော့သူမှရှိနေတဲ့ဥစ္စာဂုံ၊ပညာဂုံစတဲ့အဲ့လိုဂုံရှိနေတဲ့ပုဂ္ဂိုလ်ဒီလိုပဲမြင်တာပေါ့မတိမငိမ့်လျက်ပေါ်လော်လီအကျင့်စရိုက်မကောင်းဆိုတဲ့သူကိုဟိုလူနဲ့တန်းတူထားလို့မရဘူးပဲ
Engugang and Yaraku Tabi Messon Yanau. Ay, Engugama, Mapia Massi, Engre Mapia, Tugo, Talide at Wajau, Engugan, Eye Egano, Pobido, Tente at Wame, Lumiogo, Lassen, Bissi to Kugo, Tadalum Yobe, Luranga, Shizigene, Tajanabo, Talide at Wajamalo, Engugan Yetti Yele, Yogyo Dwazide. ละเลเอกันเยอลาโกเลปัจจีตวาสิเรสู่เรตะลิสยัยอเนอถันชีเรปกุญโญเปถามะเลอะหลาลูรีเยปิงโกตุเยอัจฉิสยัยตุเยจีจีมุตมะริตุเยอโจอจองอโซอกองติตะเตปัญญากาละเทตะนาเลเรปัญญาอะหลาริกวาหาตวาดาโก ဒီလိုဆိုတဲ့အခါကျတော့အဲ့လိုသူတစ်ပါးအခြေကျူးခံရပြီဆိုလို့ရှိရင်မုဒိတာပွားနိုင်တဲ့သူဆိုတာအင်မတန်မှရှားပါတယ်လူတယောက်ဒီဂုံတရင်ကြော်ကြလာပြီဆိုတဲ့အခါမှာအကြောင်းနှစ်မျိုးအကြောင်းကြော်ကြတယ်ပင်ကိုအယေသွေးရှိလို့ပင်ကိုအယေသွေးဆိုတာသူ့ရဲ့ပင်ကိုသီလပင်ကိုတမာတိပင်ကိုပညာ အဲ့ဒီစစ်မှန်သောအရေအသွေးအကြောင်းကုန်တဲ့ရင်ကြော်ကြလာတာမျိုးရှိတယ်နောက်တစ်ခုကတော့လှုပ်ယူတာဖန်တီးယူတာမျိုးလှုပ်ယူဖန်တီးယူပြီးတော့ကုန်တဲ့ရင်ရှိလာတဲ့သူမျိုးနှစ်မျိုးရှိတယ်အဲ့နှစ်မျိုးရှိတဲ့နေရာမှာတော့တပတ်ကပင်ကိုအရေအချင်းနဲ့ကုန်တဲ့ရင်ရှိလာတဲ့သူဆိုတာမျိုးကတော့ချီကျူးထိုက်တဲ့ပုံကိုအဲ့ဒီလိုလူမျိုးကို ပဝင်ကျင်ကအလေးပေးနေမှာပဲချီကျူးနေမှာပဲဒါမျိုးဆိုကိုယ်ကဝန်တာပေးရမှာမမှန်ကန်ကန်စူးစမ်းပြီးတော့သူ့မှာတကယ်ရှိတဲ့တရားတွေအကြောင်းကုန်တဲ့ရင်တက်လာတာအဲ့တော့အဲ့လိုအစရာမျိုးကြတော့တန်ဖိုးထားပေးရတယ်ဝန်တာပေးနိုင်ရမယ်လှုပ်ယူတော့ဖန်တီးယူတော့မယုံမသားနဲ့ဖြစ်လာတော့ဆိုတဲ့ဂုံတဲ့ရင်ရှိတဲ့ပုဂ္ဂိုလ်မျိုးကတော့ဉာဏ်မျက်စိနဲ့ဆင်ခြင်ပေါ် စင်ကျင်ပြီးတော့သူ့ကိုချီးကျူးမှုဟာမထိုက်တန်ပဲနဲ့ချီးကျူးနေကြတာဆိုရင်လည်းပဲကိုယ်ပညာနဲ့ကိုယ်စင်ကျင်ပြီးတော့တာပြုမှုဆက်ဆံပေါ့တို့တော့ဘယ်လိုလူမျိုးပဲဖြစ်ဖြစ်သူ့ခုံတဲ့တဲ့သူသူ့ကြိုးစားမှုနဲ့သူနေရာတစ်ခုရလာတဲ့အခါမှာမမှန်တာကိုမမှန်ဘူးလို့ပြောတင်တာမှန်ပေမဲ့လို့အပြစ်မြင်ပြီးတော့ အမြဲတမ်းလိုက်ပြီးတော့ကဲ့ရဲ့နေတဲ့စိတ်နေစိတ်ထားမျိုးကြတော့ရုပ်တယ်လို့ခေါ်တယ်ဒါအိတ်တာမစ္စရိယရှိမှလောက်ကြတာဒီလိုကိုယ်ကိုယ်ကိုယ်ပဲပြန်ပြီးတော့ကိုယ်ကာယကံကိုယ်ဝစီကံကိုယ်မနောကံကိုပဲဆန်းစစ်လို့ပြောတာဒါကြောင့်ပြောရတာကိုယ်နှုတ်ကနေပြီးတော့လူတယောက်ကမကောင်းအကြောင်းကိုထွက်သွားမှာကိုမဖြစ်စေနဲ့သူကိုယ်အကြောင်းကိုဘယ်လောက်ပဲမကောင်းအကြောင်းပြောပြောကိုယ်တုံလှုပ်မှ
ပြောပြောလောကမှာကနောက်ထပ်လူတန်းသားတစ်ခုရှိတယ်တစ်ဖက်ကကိုယ်ကိုမကောင်းကြောင်းပြောလိုက်တယ်အဲ့ဒီမကောင်းကြောင်းပြောတဲ့စကားကိုကိုယ်စီမရောက်ရောက်အောင်တဲပေးတဲ့ဂျာကပွဲစားတတ်သက်ရှိတယ်အဲ့ဒီမရောက်ရောက်အောင်တဲပေးတဲ့သူကိုယ်တိုင်ကလည်းဒီစကားကိုသူကတစ်ခါပြန်သုံးတယ်တစ်ခါပြန်ပြောတယ်ပြောတဲ့အချိန်မှာကိုယ့်ဘက်ကမမှန်တာကြီးမလို့မခံနိုင်လို့ပြောတဲ့သူရှိတယ်လို့ သူကပါအဘေးအမြောင်နဲ့သူကိုယ်တိုင်စိတ်ပါလက်ပါနဲ့တစ်ဖက်သူရဲ့ကိုယ့်အကြောင်းပြောတယ်မကောင်းတဲ့ရင်ကိုသူကိုယ်တိုင်ကတခါလာပြီးတော့ပြန်ပြောတယ်ဟိုလူကတော့ခမားကိုအဲ့ဒီလိုမြင်တယ်ပေါ့ခမားကအဲ့ဒီလိုလူပါလို့ပြောတယ်အဲ့ဒီလိုကိုကြားတဲ့ကနေအားရဝမ်းသာလူတယောက်ကမကောင်းကြောင်းကိုလူတယောက်ရှေ့မှာလာပြီးတော့ ကိုကိုယ်တိုင်မဟုတ်တော့သူများစကားကိုယ်တော့တဲလာပြီးတော့ပြောတတ်တဲ့သူမျိုးကရှိနေတာဆိုတော့မမှုနဲ့ကိုမှန်နေလို့ရှိရင်မမှုနဲ့သူတပါးကိုယ်ကိုမကောင်းမြင်ပြီးဆိုလို့ရှိရင်ကိုကိုကိုအရင်စင်ချင်းသူတို့ပြောတဲ့အတိုင်းကိုဟုတ်နေသလားမဟုတ်ရင်ကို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 တိတယ်ကိုတိလို့ရှိရင်ပြန်တုံ့ပြန်နေလို့ရှိရင်စကားပိုပြန့်တယ်ပိုပြီးတော့စကားတွေပွားလာတယ် အဲ့တော့မတုံ့ပြန်ပဲနဲ့ငြိမ်ငြိမ်နေလိုက်လို့ရှင်အဲ့ဒီပြဿနာငြိမ်းသွားတတ်တယ်ဒါတွေကဘုန်းကြီးတို့တွေရဲ့ကိုတွေ့တယ်
ပလောက်ပဲကောင်းရကောင်းကြောင်းကိုကလှုပ်ချင်လို့လှုပ်လှုပ်ဆောင်ရွက်ပေးပေးသူတို့ကကိုယ်စိတ်နဲ့ကိုနှိုင်းပြီးတော့ပဲဒီချင်လန်တလန်လှန်လိုက်ဒါဘာလို့မလို့မလို့လှမ်းတာပါအဲ့တော့ခယူးမဆိုင်ရအောင်ခယူးမဆိုင်ပဲနဲ့ကိုလှုပ်တဲ့အလုပ်ကိုကိုသူတို့ပြောတယ်လို့မဟုတ်ဘူးဆိုတာကိုသိနေတာပဲဒါဆိုကိုကရှက်ရမယ်သူလည်းမဟုတ်ဘူးကိုက လန့်သွားရမယ်သူလည်းမဟုတ်ဘူးရှက်ရလန့်ရမယ်သူကသူတို့ကိုယ်တိုင်ပဲမဟုတ်တာကြီးကိုအဟုတ်လုပ်ပြီးတော့ပြောတာကအကြောင်းတစ်ခုနောက်သူတစ်ပါးနဲ့ပတ်သက်ပြီးကုသိုလ်စိတ်ဖြစ်တော့မေတ္တာစိတ်မုဒိတာစိတ်ကိုမပွားနိုင်ပဲနဲ့အိတ်တာမေစရိယတွေသာပွားနေတဲ့သူ့ရဲ့အာနာကြကအကြောင်းတစ်ကြောင်းအဲ့တော့သူ့ဘက်မှာသူ့ဘာသာသူသူ့ကိုယ်သူတူးဖြိုးနေတာ ကိုယ်ကဒီဘက်မှာကိုယ့်ဘာသာကိုလမ်းဖြောင့်ကိုရှောင်နေတာကိုယ်လမ်းကိုရှောင်းတယ်အဲ့လိုကိုယ်လမ်းကိုရှောင်နေတာဖြစ်တဲ့အတွက်ကြောင့်မလို့သူဘယ်လိုပဲပြောပြောတုံလုံးเสียမလို့ဘူးသူဘယ်လိုပဲကဲ့ရဲ့ကဲ့ရဲ့ဝမ်းနေเสียလည်းမလို့ဘူးသူပြောတာမမှန်ရင်ကိုယ့်အလုပ်ကိုဆက်လုပ်နေဖို့ပဲချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတာလောကမှာကြာကြာတည်တာမဟုတ်ဘူးချီးမွမ်းခွနရဲ့ ချီးကျူးနေလို့လည်းပဲတုံလုံးနေစရာမလိုဘူးတာယာနေစရာမလိုဘူးလူတွေရဲ့ပါဇက်ကအခုချီးကျူးပြင်မဲ့တော်တော်ကြာကဲ့ရရင်ကဲ့ရတာတကယ်အမှန်တရားယထာဘူတာကြာကြာအမှန်တရားကိုမြင်တတ်တဲ့သူမဟုတ်သေးပေကာလပတ်လုံးချီးကျူးစကားပြောထားတဲ့သူကလည်းကဲ့ရစကားပြောဖို့ဝမ်းမလေးဘူးကဲ့ရစကားပြောတတ်တဲ့သူကလည်းပဲ သူ့အကြိုက်နဲ့တွင်ရင်ထားပြီးချီးကျူးဖို့ဝမ်းမလေးဘူးအဲ့တော့ကိုယ်ကစင်ကြယ်ရမှာကလူမိုက်တွေချီးကျူးတာကိုခံရမယ့်အစားပညာရှိတွေကဲ့ရမှာကိုကြောက်အဲ့လိုမျိုးလောကမှာလူပညာရှိနတ်ပညာရှိဆိုတာရှိနေတယ်သူတော်ကောင်းတွေဆိုတာသူ့ဘာသာသူသူအကျင့်နဲ့သူရှိနေပြီသားသူတို့လက်တီတိုင်းပဲစင်ကြယ်သူကိုသာမြင်တာမစင်ကြယ်သူတွေကိုအာယုံဆိုင်မနေဘူး ဒါကြောင့်အဲ့ဒီစင်ကြယ်နေတဲ့သူတွေကိုနတ်တွေချီးကျူးမယ်နတ်တွေမြင်မယ်မစင်ကြယ်တဲ့သူတွေကိုတော့နတ်ကမြင်မနေတော့ဘူးသူ့ရဲ့အတွင်းအကျင့်သီလကလည်းနန်းတယ်သူ့ရဲ့ဓလေ့စရိုက်ကလည်းပဲအမြင်ရှုပ်တယ်ဒါကိုအကျင့်သီလနဲ့ပြည့်စုံနေတော့နတ်သီလသမားတွေပညာနဲ့ပြည့်စုံနေတော့သူတော်ကောင်းများပူလောင်တဲ့အတွက်ကြောင့်ဘယ်ကြည့်မလဲ နတ်ကဲခြင်းနတ်မခြင်းစသည်ဖြင့်သူတော်ကောင်းနတ်များစောင့်ရှောက်ခြင်းဆိုတာသူတော်ကောင်းဖြစ်မှာပဲစောင့်ရှောက်မှာပေါ့အပြစ်ကင်းမှာပဲစောင့်ရှောက်မှာပေါ့အာဂရိကင်းတဲ့လူကိုမှပဲသူတို့မြင်မှာပေါ့ဒါအမှန်တရားပဲဒါကြောင့်မလို့အဲ့လိုသူတော်ကောင်းတွေကဲ့ရမှာကိုပဲကြောက်လောကမှာသူကဲ့ရမှာကြောက်လို့ဆိုပြီးတော့အမှန်လုံနေရသားနဲ့ကဲ့ရတာမခံနိုင်လို့သူတို့အကြိုက်ကိုလိုက်ပြီးတော့လှုပ်ခြင်း လောကကဝေဖန်ပါကိုကြောက်ပြီးတော့သူတို့အကြိုက်ကိုလိုက်ပြီးတော့လှုပ်ခြင်းနဲ့အဲ့ဒီလိုလှုပ်ရင်းနဲ့ကိုယ်ကပါဖြစ်သွားလဲလမ်းကြောင်းလွဲသွားရောကိုရှောက်နေတဲ့မှန်ကန်သောလမ်းလမ်းကောက်သွားရောအဲ့ဒီလိုမှအဖြစ်မခံရဘူးချီးကျူးခြင်းကဲ့ရခြင်းကိုယ့်ဘက်ကမှန်နေဖို့ပဲလိုတယ်သူတို့ဘာရဲ့အမြင်ဟာကိုယ့်ရဲ့တယုတ်အမှန်မဟုတ်ဘူးသူတို့အထင် သူတို့ညံသူတို့ညံမိသလောက်နဲ့သူတို့မြင်သလောက်ထင်သလောက်တွေကိုပဲပြောကြတာကိုအကြောင်းကိုအသိဆုံးကိုဝန်းနာကိုအသိဆုံးဒီတော့ကိုမှရှိတဲ့သောသီလအနှစ်တမာရီအနှစ်ပညာအနှစ်ဒါကိုသာပြည့်စုံအောင်ကိုဘာသာကိုကြိုးစားပွားများနေပြီးတော့လှုပ်တင်တဲ့အလုပ်ကိုလုပ်ပြီးတော့တိဆောက်တင်တဲ့ဘဝတွေကိုတိဆောက်သွားဖောက်တင်တဲ့လမ်းတွေဖောက်သွားပြီးတော့ကိုဘဝကိုတိဆောက်ရမှာ အဲ့တော့ဒီလိုမျိုးရှုပ်ထွေးတဲ့လောကကြီးထဲမှာသူကချီကျူးလို့သူကကဲ့ရဲ့လို့ဆိုတဲ့အရာတွေကြောင့်တုံလှုပ်ခြင်းဟာဒါအလုံးမဟုတ်ဘူးပညာရှိသူတော်ကောင်းတွေဟာအဲ့ဒီလိုတုံလှုပ်မနေဘူးတုံလှုပ်တယ်ဆိုတာဒီဘက်ကပြောလိုက်ကိုယ်ပိုင်စင်ကြင်ညာမရှိဘူးဒီဘက်ပါသွားလိုက်ကိုဘက်ကပြောလိုက်ကိုယ်ပိုင်စင်ကြင်ညာမရှိဘူးဟိုဘက်ပါသွားလိုက်
ကြီးဆိုတဲ့နေရာမှာကဘာကြီးတစ်ခုလုံးရဲ့ဖြစ်တည်နေတဲ့သဘောတွေပျက်စီးနေတဲ့သဘောတွေယထာဘုဒ္ဓကြာကြာမြင်တတ်ဖို့လိုတတ်တာကိုကိုယ်နေရာကိုယ်ဒေတာလေးတစ်ခွက်ထဲမှာဖြစ်နေတဲ့တလေထုံတန်းနဲ့အဲ့ဒီပေတံနဲ့လိုက်တိုင်းနေလို့မရဘူးဒါကိုကိုယ်နားလဲရမှာကျေပြန့်တဲ့အမြင်ကျေပြန့်တဲ့ဘဟုတုတ္တနဲ့သုံးသက်ဆင်ကျင်တာတောင်မှတရားရခိုင်နှုန်းအမှန်တရားကိုရကြမှာရတာတို့တော့
ตรุกชีจูจินตรุกแก่เยจินกตรุเยญญ์อติงอนัตโกปะเลยตรุเยสิทธิ์เนสิทธาเนอจินเสยไยโกปะไล่ตากูกตรุยกตะโลไล่ปิรอมะยุ่งเนตูโกแก่เยโลโซปิรอดอตาริถั่วเปลี่ยนต้งเปลี่ยนเจนเนาะกูแลตูเนมะทูมะชาเวมะทูมะชาหลูจินมะโลตาแก่เยราบ่อุปมาอาภิญ ตุบาตาตุเอเอซีซีနေတယ်သူတရားနဲ့သူနေတယ်ဘေးကလူတယောက်ကသူ့ကိုကဲ့ရလိုက်တယ်အဲပါဇာကဖရာဖရာလက်ကကာယကာယကဲ့ရလိုက်ပြီဆိုပါစို့သူကဒီမှာဝမ်းစာမရှိဘူးတရားဝမ်းစာမရှိဘူးတရားဝမ်းစာမရှိတဲ့ခါကျတော့ငါကောင်းတာလုပ်နေရတဲ့အတိုင်းငါ့ကိုလာပြီးစော်ကားရလားဒီလိုမျိုးကနေစပြီးတော့တုံလောက်တာအဲ့ကိုမှန်နေရင်ကိုကဒီမှာကိုအကျင့်ကိုတီလာနဲ့ มันกันเนี่ยเตียเนี่ยเนเนี่ยแต่ตัวปี้ๆตัวบาตาตัวลาพี่โกโก้ภาษากับพญาพญาลักกากายากายาပြောอยู่มะกาลูบาပြောๆตู้สยายกูตัวพอปะเลยล่ะโกบายอพี่ตูเนี่ยอดุๆไม่ต่งลุ่งเนี่ยไม่ยุ่งเนี่ยโกบาตาโกโก้โกลั้นโกสัชชะโกอัจฉ์โกเวตีเลยเนาะเหงิงเจนน่ะตัวเหงิงๆน่ะนี่ตูเนี่ยอดุเปลี่ยนพี่รอหลุ่ขึ้นน่ะสมมุติเช่นแหละอะราโกตบอเวหลุ่ ไอ้หลุหลุดแต่ตัวจองกูเสียชีพีตาอเนตติอกงเป็ดซี้ตัวเลยกูอเนตกูตากูเป่อองเผ่พี่รอเนี่ยมาตูรู้ก็เปียวตัดโซตัดลงมาลูกไอ้หลุเปียวนี่ซูนี่รอกูก็แลตูรู้โหลเว้เนี่ยมั้ยลูกหลุหลุไม่อยากกูเตียกูส่องชาวอ่ะมั้ยกูเตียกูเทียนอ่ะมั้ยตูระบ้าฤาโกบะโลจี้ตะแลสุบิกูๆๆเซ็งเจ ตุรบ้าฤาก้าวน่ะลงเนี่ยตาเนี่ยกูอเป็ดเมียนตัดตะลากูๆๆเซ็งเจอ๋อโลกะก็หลูเนี่ยก้าวน่ะลงเลยแก่เหย่ดาเว้ยหุบพี่กูก็อแก่เหย่ขันหาโลเปียวไล่พี่กูๆได้ใส่เลยเปลี่ยนจิตูเมียฤาก้าวน่ะลงเนี่ยโลษิญอเมียนไม่จีเนี่ยญ่นเนี่ยได้ใส่ผิดตะลากูๆๆจิถ้ามาไม่เห็นวันตาไปไหนล่ะกูๆๆจิกูๆๆดาเมกูๆๆดาเปลี่ยนตูเมียอเป็ดเปียวดาล่วยๆเลย ล้วยๆจี้พี่รอบโลจี้วิทธาดาเปโลจี้เนเนดาณีบงไทมงก็บ่ฮู้บ่าวบ่เปียวบ่ซูบงก็บ่ฮู้บ่าวตุปะสักก็เปียวดาเนี่ยตุลุกดาเนี่ยละไม่หนีบ่าวล้วยๆลิเปียวจั่นตะโลเปียวเปียวโลยาได้กฤษะเอล้วยล้นดาก็ลุกแต่ตูฤาก็หลูยุคักแค่ตอหลูเดียวเยก้องจองโกชี้จูไปอ่ะมั่นกันแต่อะตั่วจองมั่นเด้ตูมาอัจฉินตีลาสีดามั่นเด้ ตัวฮาดิโลมีเมียแต่เสียชีดามันเดตัวฮาดิโลตัวเราเก่าเสียชีดามันเดตัวที่พยอมมันมันกันดามันเดไอ้ดิโลโตเรดิโลชีจูสกาทวดเตียนทวดโพตรวจโจษายาเลยแล้วกูไอ้ดิโลกองจ้องนี่กูทุบเปียวนายบีลากูกูไม่ตัวเราเก่าจ้องนี่ทุบเปียวนายนามาเปียวนายนาตัวเราเอาไปกูเอาไปก็กูก็ก็ดูเดียวมันกันพยอมมันนี่โลชิเนตตาตลา ชีจูสกาเปียวไหนล่ะวันตาไปไหนล่ะกูตัวกำมือลงในเรือตัวเดียวกูจีบีรอวันตาไปไหนล่ะมีตาท้าไหนล่ะกูกูกูไม่มาท้าไหนได้ท้าไหนเอาจูซะกูเสียยุ่งยุ่งแต่ไอ้กูจูไปเลยไหมแล้วกูเสียกูไม่ยุ่งเสียเนี่ยกูนกกาทว่าลามะสกลงเลยกันเลยโอกาสที่ท่านเนี่ยเบื่อตัวก็รอเบลูเบื่อตัวก็รอเบลูเบเนี่ย มันเปียวแต่กูกูเจนทางตัวโตช่วยเจ้าตัวกูก็รอโลกามาเทียโตมาเทียโตมันโตมันมันโตอายาเรกูรอมันยังมันได้ได้เงียนได้ยังไม่เปียวบุหรี่ไอ้เปียวได้ยังไม่ยุคนี้ตากูยุคนี้เดียวพยองมาตากูพยองมาเดียวลูกมันได้เลยเงียนเอาโจซะยังไม่
လိုအပ်ရင်လည်းအဲ့အမှန်အတိုင်းပဲပြောထွက်ရမယ်အာဂရိတရားမလိုက်ဘဲနဲ့နေနိုင်ရမယ်ဒါကိုယ့်ဘက်ကတာလုံဖို့ပဲကိုကိုယ်တိုင်ကတော့သူတစ်ပါးကိုကယ်ရလိုက်ခြေကျူးလိုက်နဲ့လျက်ပေါ်လော်လီတဲ့အကျင့်စရိုက်နဲ့ဖြစ်နေတဲ့သူမျိုးနှုတ်ဖွာတတ်တဲ့သူမျိုးမဖြစ်အောင်သာထိန်သူတစ်ပါးနဲ့ပတ်သက်လို့ရှိရင်ကိုယ်နှုတ်ကထွက်လာမဲ့စကားလုံးတွေဟာမိမိအကျိုးသူတစ်ပါးအကျိုးမထိစေသောစကားတွေဖြစ်နေအောင်အမြဲဆင်ခြင်းကိုယ်နှုတ်ကထွက်ကြလာတဲ့စကားလုံးတစ်လုံးတိုင်းဟာလူအများကိုအကျိုးရှိစေသောစကားလုံးတွေဖြစ်ပါစေအတူယူပွဲစကားလုံးတွေဖြစ်ပါစေအေးချမ်းစေတဲ့စကားလုံးတွေဖြစ်ပါစေစူးစမ်းပြီးပြောခြင်းကိုယ်စကားကိုနားထောင်ပြီးတော့နှာခေါင်းရှုံသွားတာမျိုးပူလောင်သွားရတာမျိုးရံမေးတွေပို့ပြီးတော့ပွားစေတဲ့စကားတွေဖြစ်သွားတာမျိုးအဲ့လိုစကားမျိုးတွေဖြစ်မသွားစေနဲ့အမှန်တရားကိုပြောမယ်ဆိုလို့ရှိရင်လည်းသစ္စာရှိတဲ့သစ္စာစကားတွေပဲထွက်ပါစေအတိတ်ပဲမရှိသောအကျိုးမရှိသောစကားတွေသူတစ်ပါးအကျိုးထိခိုက်စေသောစကားတွေထွက်မသွားစေနဲ့သူတို့ဒီဝစီကံတွေကလည်းပါလာတာဆိုတော့ထိမ့်သိမ့်ရမယ်အဲ့တော့ချီးမွမ်းခြင်းကဲ့ရဲ့ခြင်းလောကမှာရှိနေတာအထူးဆန်းမဟုတ်ဘူးမတုံလုံနဲ့ဘာမှမတုံလုံနဲ့ကိုယ့်အလုပ်သားကိုယ်လုပ်ကိုယ်လုံးမှန်ကန်နေဖို့အရေးကြီးတယ်ပြန်ပြီးတော့လည်းတုံပြန်မနေနဲ့ရံပွားတယ်စကားတွေပွားတယ်သူဘလို့ပြောလေတွေ့လေပြုံးပြလိုက်ဘလောက်ပြောမျက်နှာချင်းဆိုင်ပြုံးပြလိုက်စင်ပြုတ်မျက်နှာဆင်မဲမကြည့်ရဘူးတဲ့ပေါ်လာလိမ့်မယ်ဘလောက်ကိုပေါ်မှာအောက်ကြံနေပါစေတွေ့ရင်ပြုံးပြလိုက်ဘာမှမဟုတ်သူလည်းတေမှာကိုလည်းတေမှာဘာမှမနာလိုခြင်းတွေမကျင်နှခြင်းတွေထားမနေပဲနဲ့အဲ့ဒီကိုအကြောင်းမကောင်းပြောနေသူကိုကိုရုပ်ရုပ်မှမှကြံနေသူကိုမျက်နှာချင်းဆိုင်တွေ့ရင်ပြုံးသာပြလိုက်မျက်နှာချင်းဆိုင်တွေ့လို့ရှင်ပြောစရာစကားရှိလို့ရှင်မေတ္တာစကားပဲပြောလိုက်အဲ့လိုသာနေကိုဘက်ကနေပြန်ပြီးတော့မကျူးလွန်နဲ့ဒါကမကျူးလွန်နဲ့ဆိုတဲ့အရာမျိုးကတချို့သောလောကမှာသီးမခံနိုင်လောက်အောင်တမင်ပျက်စီးရပျက်စီးကြောင်ကြံလာတဲ့အခါမျိုးမှာငုံခံလို့ပြောတာမဟုတ်ဘူးလောကတဘာဝနေစဉ်နေပုံနေနည်းကိုပြောတာနေစဉ်နေပုံနေနည်းမှာကုသိုလ်နဲ့ပြည့်သောနေနည်းဖြစ်ဖို့အတွက်ဖြောင့်မတ်သောလမ်းကိုရှောက်နိုင်ဖို့ရာအတွက်ဆုံးမခြင်းသာဖြစ်တယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်မိမိရဲ့ကာယကံဝစီကံမနောကံတို့ကိုသာလုံးစွာထိန်းသိမ်းကြကုန်၍ကိုကိုတိုင်ကချီကျူးလွယ်ကဲ့ရဲ့လွယ်သူမျိုးမဖြစ်စေဘဲနဲ့အမှန်ကိုအမှန်တိုင်းသာပြောနိုင်သောတကယ်မှန်လို့တကယ်ဂုံကျေးဇူးရှိတဲ့သူကိုလည်းချီကျူးတတ်ပြီးကဲ့ရဲ့စရာရှိပြီဆိုလို့ရှင်တော့အကျိုးမရှိရင်ကဲ့ရဲ့စကားမပြောတတ်တဲ့နှုတ်ပိုင်ဆိုင်သောသူတစ်ပါးအပြစ်ကိုအချိန်ကုန်ခံပြီးတော့ပြောတတ်တဲ့အကျင့်မရှိသောကောင်းမြတ်တဲ့စကားတွေသာပြောတတ်တော်သူဖြစ်အောင်ကြိုးစားပါလို့မှလိုက်ပါတယ်အားလုံးကျင့်သင်သောတရားများကိုကျင့်ကြံနိုင်ကြ၍ငြိမ်းအေးရမှမြတ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တော်သူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ